霹雳贝给我弄。霹雳豆。哪里？哟，过年天到了。过年天的超速精灵出来喵，得打表跟谁玩的？平安来过。超速精灵用表选过年天。ဒီနေ့ဇူလိုင်လ10ရက်နေ့မွန်လယ်ပိုင်းကရန်ကုန်တိုင်းဒေသကြီးမင်္ဂလာရုံမြို့နယ်အမှတ်3လမ်းမကြီးပေါ်မှာ YBS 35ယင်းတစ်စီးနဲ့36ယင်းတစ်စီးတို့တိုက်မိရာကနေခီးတဲ့အမျိုးသားတအူးနဲ့အမျိုးသမီးတအူးတို့ထိခိုက်ဒဏ်ရာရရှိခဲ့ရလို့ပလဲအရန်မီးသက်တပ်ဖွဲ့မှစုံစမ်းသိရပါဗျ။ဖြစ်စဉ်မှာတော့အမှတ်3လမ်းမကြီးနွယ်ကွေနားမှာ YBS 35ကရက်ပြီးလူချနေချိန်အနောက်ကနေပါလာတဲ့36ကကြော်တက်ရာမှာတစ်ဖက်ကဆိုင်ကယ်ရှိနေလို့ပြန်ဆွဲချရာမှာ35ကိုဝင်တိုက်မိခြင်းဖြစ်ပါတယ်။အဲ့ဒီဖြစ်စဉ်ကြောင့်35မှာအတက်အဆင်းလုံနေတဲ့အသက်50ကျော်အရွယ်အမျိုးသားတအူးနဲ့အမျိုးသမီးတအူးတို့ထိခိုက်ဒဏ်ရာရရှိခဲ့ပြီးအမျိုးသားမှာမျက်ခုံးကွဲပုံးပဲ့ဒဏ်ရာအမျိုးသမီးကတော့ပေါင်နာကျင်ပြီးပုံးပဲ့ဒဏ်ရာတွေရရှိခဲ့ကမစိုးရိမ်ရတဲ့အခြေအနေမှာရှိရလို့သိရပါတယ်။အဲ့ဒီဖြစ်စဉ်ကြောင့် YBS ရင်မောင်းနှစ်ဦးလုံးကိုမြောက်ပိုင်းခရိုင်ရင်ထိန်တပ်ဖွဲ့ကအရေးယူမှုတွေပြုလုပ်ဖို့ဆောင်ရွက်နေရလို့သိရပါတယ်။ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကလည်း YBS 55နဲ့38ရဲ့မျက်နှာချင်းဆိုင်ဆိုးရွားစွာတိုက်မိခဲ့တာကြောင့်YBS 55ရင်မောင်းအပါအဝင်လူ10ဦးထိသေဆုံးခဲ့ပြီးလူ30ထက်မနည်းဒဏ်ရာရရှိခဲ့ကအချို့ကစိတ်ကူးတမှုခံယူနေရဆဲဖြစ်ပါတယ်။